ရားသခင်မဆာခြင်းကြောင့်ဒီအပတ်တနင်္ဂနွေလေးလဲဒေသနာကိုဟောပြောနိုင်မှုရန်အဖို့ကိုကျမ်းမာခြင်းနဲ့တကွခွန်အားလေးပေးထားသောကြောင့်ကျေးဇူးတော်ကိုချီးမွမ်းရသလိုဒီအစီအစဉ်လေးကိုရိုက်ကူးပြီးဒီ YouTube လေးနဲ့တင်ပေးမဲ့ဆက်စရာလေးဖူမီလေးရလဲကျမ်းမာမာနဲ့ရှိသောကြောင့်ကျေးဇူးတော်ကိုချီးမွမ်း၍ယခုဒီဒေသနာနဲ့တရားဟောချက်ကိုစောင့်မျှော်လျက်ရှိသောညီကောင်မောင်တို့များယုံကြည်သူများတရားဓမ္မကိုခင်မင်လေးစားသောစာမှုသောသူများနဲ့အတူတူဓမ္မမိတ်ဆွေများကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သ၍ဒီအစီအစဉ်ကိုအစပြုပါတယ်ဒီအစီအစဉ်ကိုဘုရားကောင်းကြီးပေးဖို့ဥစွာဆုတောင်းဆက်ကကြပါစို့အဘဘုရားသခင်ယနေ့အတွက်ကျေးဇူးတင်ပါတယ်ကိုရောဘုရားသခင်ပေးသောအခွင့်အရေးနဲ့ကိုရောဘုရားသခင်အလိုတော်ကြဒီနှုတ်ဘတရားတော်လေးကိုကျွန်တော်မျိုးတွင်ထိုး၍ဝင်ခရပါမယ်အကြောင်းကိုရောဘုရားကောင်းကြီးပေးပါစောင့်မျှော်သောသူတွေတယောက်မကြံဘူးကောင်းကြီးပေးသနာတော်မူပါတကယ်စစ်မှန်သောတရားဒေသနာရဲ့အကျိုးမင်္ဂလာကိုလက်တွေ့ကြလောကတွင်ကောင်းကြီးဖြစ်တယ်လို့လောကုတ္တရာမှာလည်းဆုလဖြစ်ရပါမည်အကြောင်းနာမတော်မိပြုလျက်ရိုသေလေးမြစွာဆုတောင်းဆက်ကအစပြုပါတယ်အဖဘုရားသခင်အာမင်ယခင်အပတ်ကကြိုတင်အသိပေးထားတဲ့အတိုင်းနော်ဘုရားသခင်ပြင်ဆင်ထားတဲ့ရလသုံးဖြာမင်္ဂလာကပထမရလကတော့ကျေးဇူးမင်္ဂလာယုံကြည်ယုံနဲ့ရတဲ့အရာနော်ကိုကောင်းမှုကုသိုလ်ကြောင့်မဟုတ်ဘူးနော်ကိုအလိုဆန္ဒလည်းမဟုတ်ဘူးနော်ယုံကြည်ယုံမြနဲ့ဘုရားသခင်ကျေးဇူးတော်ကြောင့်အပင်ငရဲမှလွတ်ပြီးတော့ဘုရားသားသမီးဖြစ်ရသောအခွင့်ကျေးဇူးမင်္ဂလာကြီးကိုယုံကြည်ခြင်းအဖြစ်ပေးသနာခြင်းမင်္ဂလာပြီးတဲ့အခါကျကောင်းသောအကျင့်၌ကျင့်လဲဘုရားအလိုရှိသည့်အတိုင်းခရစ်တော်၌ကျင့်လဲပြုပြင်ထားသောအရာဟာဘာလဲဆိုရင်မြေကြီးပေါ်မှာဘုရားရဲ့ဘုန်းသက်သေနှုတ်ကပတ်တော်နဲ့အညီဒီသက်သေထူပြီးတော့ဘုရားသခင်ကကောင်းကြီးမင်္ဂလာနဲ့ချီးမြှောက်မဲ့မင်္ဂလာဒီနောက်ဆုံးဒီနေ့ပြောမှာကတော့ဆုမင်္ဂလာလောကမှာရတာမဟုတ်ပါဘူးနော်ကောင်းကင်ဘုံကြမှာဘုရားသခင်ကိုယ်တော်တိုင်ချီးမြှင့်ခြင်းကိုခံရမယ်ရက်လက်ကြီးရှိသေးတယ်နော်ဒါတောင်မလို့ယုံကြည်သူများနဲ့ဘုရားသခင်ရဲ့ပြင်ဆင်ထားသောကယ်တင်ခြင်းနဲ့အတူတူနော်မင်္ဂလာရက်လက်တွေဟာတဲအောစရာကောင်းတာပဲဆိုတာလေးကိုဒီကနေ့ဝင်ဟောပါဖြစ်ပါတယ်ဒီတော့ကဆုလဆိုတာကိုကောင်းကင်ဘုံမှာကြာမှရမယ်ဆိုတဲ့အတွက်ကြောင့်အဖွင့်ကျမ်းပိုက်ကိုတော့နော်ရှမသက်ခရစ်ဝင်အခန်းကြီး6အငယ်19မှာခရစ်တော်ကိုယ်တိုင်နော်ခရစ်တော်ကိုယ်တိုင်နော်အတိပေးတဲ့တတိပေးအတိပေးတဲ့နှုတ်တော်စကားလေးကိုဖတ်ပါမယ်အငယ်19ကဘယ်လိုလာလဲတန်ကြီးပိုးရွဖြစ်စည်း၍တခိုးထွင်းဖောက်ခိုးယူရာမြေကြီးပေါ်မှာဗန္တာကိုမစီးဘူးကြနေနော်သင်္ခါရလောကတင်ကဘယ်ဟာမဆိုရေရှည်မခံယိုယွင်းခြင်းနဲ့ပျက်စီးပြောင်းလဲတတ်သောသဘာဝရှိတဲ့နေရာထဲမှာတော့လူရဲ့ခန္ဓာကိုယ်တောင်မှနော်တနေ့ကျရင်မြေကျရမှာဖြစ်ပါတယ်ဒါပေမဲ့လူထဲမှာရှိတဲ့မပျက်စီးနိုင်သောအရာကနန္တဲ့ဆိုတဲ့ဘုရားသခင်ရဲ့သဘာဝလူရဲ့ဝိညာဉ်တဲ့နန္တဲ့ကိုဆိုလိုတာဖြစ်တယ်အဲ့ဒီနန္တဲ့ကတော့ဘုရားသခင်နဲ့အတူကောင်းကင်ဘုံမှာနော်အတူတကွဘုရားသားသမီးများအနေနဲ့ထာဝရကာလရှင်သန်ယုံနဲ့မပြီး
ဆုလတ်တွေလဲဘုရားသခင်ချီးမြှောက်ဖို့ရည်ရွယ်ထားတယ်ဆိုတဲ့အကြောင်းကိုဘာနဲ့တွေ့ပြန်သေးလဲဆိုတဲ့အခါကျအငယ်20တန်ကြီးပိုးရမဖက်စီး၍တခိုးမထွင်းမဖောက်မခိုးမယူရာကောင်းကင်ဘုံ၌ဘန္တာကိုစီးဖူးကြလောဆိုတော့နော်ဆိုတော့လောကမှာတန်ဖိုးရှိတဲ့အရာတွေရွှေရှိတယ်စိန်ရှိတယ်ဝတ္ထုပစ္စည်းရှိတယ်နော်ဒါတွေကဒါပစ္စည်းရနဲ့ပတ်သက်တဲ့တန်ဖိုးရှိသောအရာလူတွေအရာမဲ့မောဆွဲလန်းတဲ့အရာဖြစ်တယ်လို့ပဲနော်နောက်ဆုံးလေပညာတော်မှနော်ခဏပဲနော်ဘယ်လောက်ပဲပညာရှိနော်ဒီနေ့ပါရဂူဘွဲ့ယူထားတဲ့ပုဂ္ဂိုလ်ကြီးတွေများပင်လျင်အဲ့ဒီအရာကိုမြည်တွေကိုအမွေပေးကြလို့မရပါဘူးမရဘူးဘာလို့သူနဲ့ပါသွားမှာအဲ့ဒါကြောင့်မလို့ဒီအရာတွေကဒီလောက်အရေးမကြီးပါသွားမယ်ဟာကဘာတော့ပါသွားမယ်ဟာကတော့နော်ဒီနေ့မကောင်းတဲ့ဒုစရိုက်တွေပါသွားနိုင်တယ်မကောင်းတဲ့ဒုစရိုက်တွေပါသွားရရင်တော့ဝင်နေကြပဲဘာဖြစ်လို့ဆိုတော့ကံကြမ္မာဆိုးဖြစ်တဲ့ငရဲကစောင့်နေတယ်ဆိုတာသိပြီးသားအဲ့ဒါကိုတော့ဘုရားသခင်ကကျေးဇူးမင်္ဂလာတရားလေးနဲ့ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုကုသိုလ်ကြောင့်မဟုတ်ဘုရားသခင်တနာတော်မူရဖြစ်တယ်ယုံကြည်ခြင်းအဖြစ်ရတာဖြစ်တယ်တဲ့ယုံနိုင်တဲ့အစွမ်းတော်လူတိုင်းမှာရှိလို့ယုံကြည်ယုံနဲ့ပေးခြင်းနဲ့မေတ္တာလက်ဆောင်ကတော့အပယ်ကနေလွတ်ခြင်းအပြစ်လွတ်ခြင်းထာဝရအသက်နဲ့ဘုရားသားသမီးတော်စားခြင်းဖြစ်တဲ့ကျေးဇူးမင်္ဂလာဒါနဲ့မပြီးပါဘူးတဲ့နော်လောကမှာဘုံသက်တွေထူဖို့ရန်ကောင်းကြီးမင်္ဂလာရှိပြန်တယ်အဲ့ဒါလည်းပဲယုံကြည်ခြင်းနဲ့တွဲဖက်ပြီးတော့လိုက်လျှောက်ရတဲ့အပေါ်မှာမူတည်လို့ကောင်းသောအကျင့်နဲ့ကျင့်လည်ဖို့ရန်ခရစ်တော်၌ပြင်ဆင်ထားပြီးဆိုတဲ့အေဖေဩရစာခန်းကြီးနှစ်မှာအငယ်30ကိုကြည့်တော့တွေ့ရတယ်ဆိုတာလေးကိုပြန်ကောက်ပါတယ်ဒါပေမဲ့အခုနောက်ဆုံးတစ်ချက်ကတော့နော်ဒါနဲ့မပြီးဘူးနော်ဒီနေ့ကဘာကြီးကထွက်သွားတဲ့အချိန်မှာနော်ဘုရားသခင်အိမ်တော်မှာတက်လုံးနေရမှာနော်အိမ်တော်ကိုပြင်ဆင်လျက်ရှိတာယုံကြည်သူတိုင်းအတွက်နေရာအခန်းပြင်ဆင်လျက်ရှိတယ်ဆိုတဲ့ဂရုတော်နဲ့အတူတူကနော်ထာဝရကာလမှာထာဝရသက်ရှင်ပြီးတော့ဘုရားနဲ့ပဲမဟုတ်ဘူးဒီကဘာထဲမှာရှိတယ်ဘုရားနှစ်သက်တဲ့အတိုင်းအသက်ရှင်ရင်နော်တန်ကြီးပိုးရောမပြည့်စည်နိုင်ပဲနဲ့ကောင်းကင်ဘန္တာဆိုတာရှိပြန်တယ်ကောင်းကင်ဘန္တာဆိုတာဆုလတ်ကိုပြောတာဘုရားချီးမြှောက်မဲ့ဆုလတ်အဲ့ဒီရလတ်ကလေးကလည်းရှိသေးတယ်တဲ့အဲ့ဒါကိုခရစ်တော်ကိုယ်တိုင်ကဒါကြောင့်ကောင်းကင်ဘန္တာကိုရှိဘူးပါတဲ့ကောင်းပါပြီတဲ့ကောင်းကင်ဘန္တာကိုရှိဖို့ရဘယ်ကနေစမှာတုံးတဲ့ဆိုတဲ့အခါကျတော့ရှင်မသက်ခရစ်ဝင်ပဲခန်းကြီး9နော်ခန်းကြီး9နော်30ကနေဖတ်လို့လည်းကောင်းပါတယ်ဒါပေမဲ့30ကမဖတ်ပဲ7ကနေပဲဖတ်လိုက်ပါတော့မယ်လို့7နဲ့7ငါကြောင့်တင်တို့ကိုကဲ့ရဲ့ညှင်းဆဲ၍မမှန်ပဲလျက်အပြစ်တကားတင်ကြသောအခါတင်တို့သည်မင်္ဂလာရှိတယ်နော်ဒီနေ့လေဒီမကောင်းတာလို့ခံရတဲ့နော်ဟိုအကျိုးကွင်းဆက်အဲ့ဒီဟာထားလိုက်ကောင်းတာလို့လဲခံရတတ်တယ်တဲ့ခံရတယ်ဆိုရတဲ့အကြောင်းကတော့ဘာဖြစ်လို့လဲတဲ့နော်စာရမဏနဲ့နော်စာရမဏလူတွေကဘုရားသခင်လူဆိုမုန်းတတ်တယ်ဘုရားသခင်လူကိုလေမနာလိုဖြစ်တတ်တယ်ဘုရားသခင်နဲ့ပန်ပြီးတော့ဘုရားသခင်သားသမီးဖြစ်တဲ့ခါကျရင်လေအပြစ်ရှာတတ်တယ်တဲ့ဒါမနဲ့ရှာပါစေဘယ်လိုပဲဖြစ်ပါတဲ့နော်မင်္ဂလာရှိတယ်တဲ့ဆက်နဲ့ဝမ်းမြောက်ရွှင်မြူးခြင်းရှိကြလော့အကြောင်းမူကားကောင်းကင်ဘုံ၌သင်တို့၏အကျိုးသည်ကြီးလာပေ၏ဆိုတော့လောကီအနာဂတ်မဟုတ်တော့အသက်ရှင်နေတဲ့အနာဂတ်မဟုတ်တော့နော်တော့ဒီလိုအသက်ရှင်လို့ရှိရင်နော်ဒီမှာခါတဲ့ယာဒုတိုးမယ်နော်စီဝါတိုးမယ်နော်ကောင်းကြီးခံစားရမယ်ကြော်ကြမယ်အဲ့ဒါမဟုတ်နော်အဲ့ဒါမဟုတ်ဒီမှာကောင်းကင်ဘုံ၌အော်ကြနော်ကောင်းကင်ဘုံ၌သင်တို့အကျိုးကြီးတယ်တဲ့ဒါတော့
ဝမ်းမြောက်ပါတဲ့နော်ဆိုတော့ဒီနေ့စဉ်းစားကြည့်ပေါ့နော်ကောင်းသောသူကိုမုန်းတဲ့လူကဘာလို့လဲတဲ့မကောင်းတဲ့လူဆိုတာအစင်မုန်းတာပဲနော်အစင်ပဲမုန်းတယ်ကြောင်းမှလည်းကြည့်နော်စာတော်တဲ့လူလေစာမတော်တဲ့လူတွေမနာလို့ပြီးတော့မုန်းကြတယ်စဉ်းစားကြည့်နော်ဒီခြားနာမှုလေးတွေတဘာဝထဲမှာရှိတယ်ဒီတော့ဒီလောကီတဘာဝပညာတွေမဲမကနော်အဖက်ဖက်မှာကြည့်လိုက်ရှင်နော်ချမ်းသာတဲ့လူကိုလည်းဆင်းရဲတဲ့လူကမနာလို့ဖြစ်တယ်မုန်းတတ်တယ်ပြီးရင်ခိုးကျင်တယ်လူကျင်တယ်နော်အဲ့ဒါကောင်းသောအရာကိုမကောင်းတဲ့အရာအစင်မဲ့ဆန့်ကျင်တဲ့သဘောကိုနားလည်ရတာဖြစ်ပါတယ်ဒါပေမဲ့ဒီထဲမှာကတော့ဖယားသခင်တာသမီဖြစ်လို့ဖယားသခင်နှစ်သက်သောအသက်တာကိုရှောက်လို့နော်ဒီနေ့လူပြောင်းဆိုလို့ရှိရင်ဒီလူကြီးကလူပြောင်းကြီးကွာလူဝါစာကြီးလို့ပြောတာဟာနားလည်မှုမရှိဘူးကွာငါတို့ဘာဖြစ်လဲကွာနော်နောက်စီလေးခိုးတာဘာဖြစ်လဲအဲ့လိုအတန်နေနဲ့လူတွေကမုန်းတတ်တယ်နော်ဖြောင်းလို့ရှိရင်တဲမကြိုက်ချင်ဒါပေမဲ့မပူနဲ့ဝမ်းမြောက်ရွှင်မျိုးချင်းရှိပါတယ်ဒီကဘာထဲမှာဘယ်လိုဖြစ်တဲ့နော်ကောင်းကင်ဘုံမှာတဲ့အကျိုးကြီးတယ်တဲ့ကောင်းပြီကောင်းကင်ဘုံမှာအကျိုးကဘယ်လိုအကျိုးကြီးတာလဲဆိုတာလေးကိုအခုဝင်ခါမှာဖြစ်ပါတယ်လို့ပြောချင်တယ်နော်ဒီတော့ကလို့ကိုရိန္သုဩဝါဒစာပရမစာဆောင်အခန်းကြီးကိုအခန်းကြီးကိုငယ်24မှာတမန်တော်ရှင်ပေါလုကဒီလိုတိုက်ထွန်းထားတာရှိပါတယ်တဲ့နော်24မြေတလင်း၌ပြန်၍ပြေးကြသောသူအပေါင်းတို့သည်ပြန်၍ပြေးကြတော့လေတယောက်ထီးသာလျင်စုကိုရသည်ဟုတင်တို့မသိကြသလောစုကိုရမည်အကြောင်းပြေးကြလောနော်ဆိုတော့ယုံကြည်သူချင်းတော့တူတယ်နော်ကဲတင်ကြီးရတာလဲတူတယ်နော်ဖယားသားသမီးအဖြစ်တဘာဝပြောင်းသွားပြီးတော့ထာဝရသက်ရှင်ရမယ်လူသားတွေဖြစ်တယ်ဆိုတာလဲတူပါတယ်နော်ကောင်းကင်မှာအိမ်ရှိပြီးတော့အခန်းတွေပြင်ဆင်ပြီးတော့အဲ့ဒါမှနေရမှာလဲတူကြပါတယ်နော်အများယုံကြည်သူတိုင်းအားလုံးတို့ဒီအဲ့ဒီအခွင့်အရေးတော့ရမယ်ဆိုတော့ပြေးပွဲကိုဝိုင်းပါဝင်ကြတဲ့လူတော့အများကြီးပါပဲတဲ့သို့တော့ပရမဆုကတော့တစ်ခုပဲရှိတယ်တဲ့နော်ဒီမှာလို့ရဒီလိုပြောပါတယ်ကဘာထဲမှာလည်းဒီလိုပါပဲနော်တန်းစီနော်အရေးချင်းတူရင်ပြိုင်ပွဲဝင်လို့ရတယ်ဒါပေမဲ့ပြိုင်ပွဲဝင်တဲ့အခါမှာလည်းပထမဒုတိယတတိယကိုသာစုပေးပြီးတော့နောက်ပိုင်းမှာတော့နော်ဇွဲစုတို့နော်နှစ်သိမ့်စုတို့ရှိတတ်ပါဒါပေမဲ့လူအများကြီးတဲ့အနည်းငယ်သားလေးဆုလက်ကိုရတဲ့ကဲ့သို့ဘုရားသခင်ကလည်းဖြောင့်မတ်သောဘုရားသခင်ကနော်လောကမှာဘုရားသားသမီးချင်းတူတော်လဲဘုရားသခင်နှစ်သက်တဲ့အသက်တာလောကမှာရှောက်ရင်နော်ယုံကြည်သူအချင်းချင်းနော်ဒီအသက်တာမှာရှောက်တဲ့အခါမှာနော်ပြန်တဲ့အခါမှာဆုလက်ရမယ်လူအနည်းငယ်ပဲရှိတယ်တဲ့ဆုလက်ရမယ်လူကအနည်းငယ်ပဲရှိတယ်ဆိုတဲ့အကြောင်းကိုဓမ္မတော်ကြီးကအဲ့လိုပြောပါတယ်နော်ပြောပါတယ်ဒါကြောင့်မလို့တဲ့ဒီနေ့ဆုလက်ကဘယ်လိုဆုလက်တွေရှိသလဲဆိုတာကိုပြောရမယ်ဆိုလို့ရှိရင်တော့နော်ပရမဆုလက်ကတော့ဘာဆုလက်လဲတဲ့နော်အသက်တရဖို့ဆိုတဲ့ဆုလက်အကြောင်းကိုပြောကြပါတယ်နော်အသက်တရဖို့ဆိုတော့အသက်တရဖို့ကဘယ်နဲ့တွဲမလဲဆိုတာလေးကိုလည်းပြောပါမယ်နော်အဲ့တော့ရှင်ယာကုပ်ဩဝါဒစာနော်ယာကုပ်ဩဝါဒစာအခန်းကြီး1အငယ်7မှာအခုလိုတွေးမှာဖြစ်ပါတယ်ယာကုပ်ဩဝါဒစာအခန်းကြီး1အငယ်7မှာနော်အသက်တရဘူးရှိတယ်တဲ့နော်အသက်တရဘူးကဘယ်လိုလူမျိုးတွေရတာလဲတဲ့ကဲစုံစမ်းနှောက်ယှက်ခြင်းကိုသိခံတော်သူဒီမင်္ဂလာရှိတယ်တဲ့စု
စုံစမ်းနှောက်ယှက်ခြင်းကိုသင်ခါဆောပြောတယ်နော်ငါကြောင့်နော်မမှန်ပဲလျက်စုံစမ်းနှောက်ယှက်တယ်နော်အပြစ်တင်တယ်ဒုက္ခပေးတယ်ဆိုရင်ဝမ်းမြောက်ခြင်းရှင်ပြုခြင်းရှိပါတဲ့ကောင်းကင်ဘုံမှာသင်တို့ရဲ့အကျိုးကြီးတယ်တဲ့နော်အဲ့ဒါခရစ်တော်ကိုယ်တိုင်ပြောတာဒါမှမဟုတ်တမန်တော်ကြီးကတော့ကိုယ်တိုင်ခံစားရတဲ့အတိုင်းအခုလိုပြောတယ်စုံစမ်းနှောက်ယှက်ခြင်းကိုသိခံပါတဲ့ပြီးရင်လည်းအကြောင်းမူကားတဲ့စစ်ကြောစုံစမ်းခြင်းကိုခံပြီးမှသခင်ဘုရားကိုချစ်တော်သူတို့အားဂတိတော်ထားတော်မူသောအသက်တရဖူကိုရလိမ့်မည်အသက်တရဖူဆိုတာနော်စုံစမ်းနှောက်ယှက်ခြင်းဆိုတာမှတ်ထားပါအရင်တော့လွန်ခဲ့တဲ့2ပတ်လောက်ကပြောပြပါပြီနော်စုံစမ်းနှောက်ယှက်ခြင်းကိုဘုရားသခင်ကခွင့်ပေးတာစာရန်ကိုခွင့်ပေးတာအဲ့ဒါဆိုရင်တဲ့နော်အဲ့ဒါဆိုရင်လူ၌ဖြစ်တတ်သောအရာကိုပဲပေးတယ်ပေးတဲ့ခါကျတော့ဒီမှာခံနိုင်ဖို့ရလဲခွန်အားပေးတယ်ပေးတဲ့ခါကျရင်စုံစမ်းနှောက်ယှက်ခြင်းနဲ့တကွထွက်မြောက်လမ်းကိုလေစီရင်တော်မူလိမ့်မည်ဆိုတော့အဆုံးတိုင်အောင်နော်မငြင်းမညူနော်ဘုရားသခင်ကိုယုံကြည်ခြင်းနဲ့ကြံ့ကြံ့ခိုင်ပြီးတော့နေသောသူမှာပါရမှာလေအသက်တရဘူးဆိုတော့လောကမှာသက်ရှင်တဲ့အချိန်ကာလမှာစာရန်ကိုနိုင်ခဲ့သောတက်တည်ထူခဲ့လို့စာရန်ရဲ့စုံစမ်းနှောက်ယှက်ခြင်းဒုက္ခပေးခြင်းနော်အဲ့ဒါကိုတော့ပို့ပြီးတော့ရှင်းရှင်းလင်းလင်းနားလည်ခြင်းလို့ရှိရင်ယောဘဝတ္ထုကိုဖတ်ကြည့်ပါအငယ်1ကနေအခန်းကြီး1ကနေဖတ်လိုက်ရင်တွေ့မှာဖြစ်တယ်နော်ယောဘကိုစာရန်စုံစမ်းနှောက်ယှက်ဖို့ဘုရားအပ်တယ်ဒါမှမဟုတ်အကတဲ့ကသိပြီးသားသိခံပြီးတော့သူကမြတ်စုံစမ်းနှောက်ယှက်ခြင်းကိုကြံ့ကြံ့ခံတဲ့အတွက်ကြောင့်ဘုရားသခင်သူ့ကိုချီးမြှောက်တာနဲတာမဟုတ်ဘူးနော်အဖပေါင်းများစွာသူ့ကိုလောကမှာပေးသွားတယ်ဒါမှမဟုတ်ဟိုတုန်းအချိန်ကတော့ကောင်းကင်နဲ့ပတ်သက်တဲ့ဆုလက်ကိုမပြောသေးဘူးဒါမှမဟုတ်ဒီမှာတော့ပြောပြီနော်အဲ့လိုဆိုရင်လောကမှာရှင်သန်လာခဲ့အသက်တာကြောင့်ဘာရမှာလဲအသက်တရဖူကိုကောင်းကင်မှာချီးမြှောက်ခြင်းခံရမယ်လို့ဆိုတဲ့အကြောင်းလေးကိုဒီမှာတွေ့ရပါတယ်ဒီတော့ကအခုကောရိန္သုဩဝါဒစာပထမစာဆောင်နော်အခန်းကြီး30ငယ်73မှာလူ၌ဖြစ်တတ်သောစုံစမ်းနှောက်ယှက်ခြင်းကိုသာသင်တို့သည်ခံရကြ၏ဖျားသခင်သည်သစ္စာနှင့်ပြည့်စုံတော်မူသည်ဖြစ်၍သင်တို့မခံနိုင်သောစုံစမ်းနှောက်ယှက်ခြင်းကိုသင်တို့၌ရောက်သိမ့်သောငါအခွင့်ပေးတော်မမူသင်တို့သည်ခံနိုင်မည်အကြောင်းစုံစမ်းနှောက်ယှက်ခြင်းနှင့်တကွထွက်မြောက်ရာလမ်းကိုလည်းပြင်ဆင်တော်မူလိမ့်မည်ဆိုတော့ဒီလိုနော်ဒါကြောင့်ဒီစုံစမ်းနှောက်ယှက်ခြင်းဆိုတာနော်အပြစ်ကြောင့်ဖြစ်တာမဟုတ်ဘူးဒီနေ့လေစုံစမ်းနှောက်ယှက်ခြင်းနဲ့ရောက်တဲ့လူကိုလေဟာသူဘာလို့လို့လည်းမသိဘူးဒုက္ခတော်တော်ရောက်နေပါလားလို့စီရင်တဲ့လူကအရာကြောက်စရာကောင်းတယ်ဘာဖြစ်လို့လဲဆိုဒါကြောင့်မလို့တယောက်နဲ့တယောက်မစီရင်ပါနဲ့သူဒုက္ခရောက်နေပြီဘုရားသခင်သူ့ကိုစုံစမ်းနှောက်ယှက်ခွင့်ပေးထားလို့ဘုရားသခင်ရဲ့ဘုန်းသက်တွေထင်ရှားပါစေခွန်အားရပါစေသူသိခံနိုင်ပါစေသူ့မှာခွန်အားရှိပါစေလို့ဆုတောင်းပေးမယ်အစားဒီကောင်တော့ဘုရားမကြိုက်တာလုပ်တယ်နဲ့တူတယ်နော်ဒီကောင်ဘာတွေများခုလို့တယ်လူတွေကတော့မသိဘူးပေါ့အဲ့လိုစီရင်မိမှာကိုသတိထားဖို့ပြောတာဖြစ်တယ်ဒါကြောင့်ဘု து ကိုမှမစီရင်ပါနဲ့ဘုရားသခင်ကပြောထားတယ်နော်မှန်သွားရင်လည်းဘာအကျိုးမှမရှိမမှန်လို့ရှိရင်လည်းဘုရားသခင်ရဲ့နှုတ်ကပတ်တရားနဲ့ပညာကိုပင်ကျူးကျော်ရာဖြစ်မှာကြောက်ရတယ်ဆိုတဲ့အကြောင်းကိုဒီနေ့တွဲပြောတာဖြစ်ပါတယ်ဒီတော့စုံစမ်းနှောက်ယှက်ခြင်းကလွတ်မြောက်လာတဲ့အခါကျရင်ဂရိကဘာထားလဲနော်အသက်တရဖူကိုရမယ်ဆိုတာဘယ်မှာလဲကောင်းကင်ဘုံမှာရမှာအဲ့ဒါကတန်ကြီးပိုးရနဲ့ဆိုင်သောဘန္တာမဟုတ်ဘူးနော်ကောင်းကင်ဘုံမှာရမယ်ဘန္တာတခိုးလည်းမခိုးနိုင်ဘူးကိုယ်ရှိမယူနိုင်ဘူးနော်အဲ့ဒီအကြောင်းလေးကိုဒီနေ့သိရှိရတာဖြစ်ပါတယ်တိမောသေဩဝါဒစာဒုတိယစာဆောင်အဲ့ဒီမှာလဲဆုလတ်တစ်ခုရှိပါသေးတယ်တိမောသေဩဝါဒစာဒုတိယစာဆောင်
နော်ဒီမောတေဩရသာအခါကြီးလေအငယ်9နဲ့10ခုဖတ်ပါမယ်တဲ့နော်ငယ်9နဲ့10ခုဖတ်ပြီးမှအပေါ်တစ်ခါပြန်ဖတ်ပါ9နဲ့10ခုဘယ်လိုမြင်ရလဲတဲ့ကောင်းစွာသောတိုက်လှန်ခြင်းကိုငါပြုပြီတဲ့တမန်တော်ရဲ့သူတက်တဲ့ခန္ဓာနော်တမန်တော်ကြီးရှင်ပေါလုကတက်တဲ့ခန္ဓာဖြစ်တယ်ဟုတ်လားကောင်းစွာသောတိုက်လှန်ခြင်းကိုငါပြုပြီပြေးရသောလမ်းကိုအဆုံးတိုင်အောင်ပြေးပြီဒါလိုပြောတယ်နော်ယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီးယုံကြည်ခြင်းတရားဆိုယခုမှစ၍ဓမ္မတရဘူးသည်ငါအဖို့တိုထားလျက်ရှိဓမ္မတရဘူးသည်ငါဖို့တိုထားလျက်ရှိတယ်ဘယ်မှာလဲကောင်းကင်ဘုံမှာထိုနေ့ရ၌တရားသဖြင့်စီရင်သောသူဒီဟုသောသခင်ဘုရားသည်ထိုတရဘူးကိုငါ၌အပ်ပေးတော်မူမည်အဲ့ဒါကတမန်တော်ကြီးကသူခံစားချက်ဝိညာဉ်တော်အလင်းပေးထားတဲ့အတိုင်းစိတ်ချမှုနဲ့မျှော်လင့်ခြင်းကိုသူပြောလိုက်ပြီဒါပဲလားမဟုတ်ဘူးတိုက်တွန်းခြင်းကဒီမှာလားထိုမြမကပေါ်ထွန်းတော်မူခြင်းကိုတောင်းတသောသူအပေါင်းတို့၌လည်းအပေးတော်မူမယ်ဆိုတာဒီနေ့ယုံကြည်သူတွေကိုပြောတာနော်ဆိုတော့ပြောလို့တာဒီလိုပါခရစ်တော်ဘုရားသခင်သည်အသင်းတော်ကိုသိရှိဖို့ကြွလာတဲ့အခါအသက်ရှင်သောသူတွေမျက်စိတမိတ်ရှက်ပြီးမှပြောင်းလဲပြီးတော့ကောင်းကင်ကိုချီဆောင်ခြင်းကိုခံရတဲ့အချိန်ရှေ့ကလေးမှာပရတိသူ့ဘုံမှာလဲလျောင်းစောင့်မျောနေတဲ့တေလွန်သောယုံကြည်သူတွေနော်သူတို့တွေကပရတိသူ့ဘုံသူတို့တွေကအရင်အုပ်နော်ထမြောက်၍မြေကြီးပေါ်မှာကျန်နေတဲ့ယုံကြည်သူအားလုံးကိုသိရှိပြီးတော့ကောင်းကင်ကိုခေါ်သွားမယ်နေ့ရက်ကိုဆိုလိုတာဖြစ်ပါတယ်နော်အဲ့ဒီခါကိုမျှော်လင့်နေတော့သူတွေဆိုလိုတာကဘာလဲဆိုတော့အဲ့ဒီခါကြရင်ငါတို့ဘာမျှော်တာလဲဒီလားဒီဓမ္မတရဖူနော်ဓမ္မတရဖူဆိုတာဘယ်တော့မှရမှာလဲတဲ့နော်ကောင်းစွာသောတိုက်လှန်ခြင်းကိုစာရန်ကိုတိုက်လှန်နိုင်တဲ့လူဖြစ်ဖို့လိုပါတယ်စာရန်ကိုတိုက်လှန်ဖို့ဘုရားသခင်ကစုံစမ်းခြင်းပေးရင်အောင်မယ်ဆိုတာဘုရားသခင်သိလို့ပေးတယ်လို့ကိုကအောင်မယ်ရေချင်းကိုအားထုတ်ထားဖို့လိုပါတယ်ဒါကြောင့်ကောင်းသောအကျင့်၌ကျင်လည်ရမယ်လို့ဆိုတာကောင်းသောအကျင့်၌ကျင်လည်သောသူကိုဘုရားသခင်ကတက်တဲ့အမျိုးမျိုးနဲ့နှုတ်ကပတ်တော်နဲ့တစ္ဆာရှိကြောင်းကိုတက်တဲ့ထူတယ်ပြီးတဲ့အခါကျရင်ကောင်းကြီးပေးပြီးသလိုပဲဆုလရဖို့လဲအခွင့်တူးနဲ့စုံစမ်းနောက်ချက်ချင်းစာလံလက်ကိုအပ်တယ်တဲ့ပြီးတော့မှသူကပြေးရသောလမ်းကိုလည်းအဆုံးတိုင်အောင်ပြေးတယ်ဆိုလောကအသက်တာမှာနော်ကယ်တင်ရတဲ့နေ့ရစားပြီးတော့လောကထွက်သွားရတဲ့နေ့အထီးဆိုတော့ထွက်ခါနီးထီသူကပြောတာထွက်ခါနီးထီသူဒီအမျိုးမျိုးသောဒုက္ခဆင်းရဲခြင်းခံတယ်နော်ပြီးရင်လေဆုံးရှုံးခြင်းခံတယ်သူအင်မတန်ချမ်းသာတာအားလုံးတို့ကိုသူမစင်ခဲ့တော့မှတ်ပြီးတော့အားလုံးဘုရားသခင်အတွက်သုံးတယ်နော်အဲ့ဒီဥစ္စာကဒီရှင်လုကာခရစ်ဝင်ခဏလေးပြောခြင်းတယ်နော်အရန်ကောင်းလို့ဖို့ဒါလေးကိုမလွတ်သွားစေခြင်းဘူးနော်ရှင်လုကာခရစ်ဝင်ခန်း16အငယ်9မှာဒီလိုတွေ့ပါတယ်ခရစ်တော်ကလေဒီအခွင့်အရေးကိုလွတ်သွားမှကြောက်လွန်းလို့နော်ထပ်ပြောတာအငယ်9မှာတဖန်ငါဆိုသည်ကထပ်တလဲလဲရင်းနှီးတဲ့တပည့်တော်တွေကိုပဲပြောတာနော်ဒါပေမဲ့တောင်ပေါ်ဒေသနာတို့ဘာလို့မပြောဘူးလူအများကြီးမှမပြောဘူးနော်ရင်းနှီးတဲ့တပည့်တော်တွေနဲ့ကြမှာသူပြောတယ်နော်တပန်းငါဆိုသည်ကတင်တို့သည်စွတ်တေသောခါဆိုတာမင်းတို့လောကမှာတည်သွားတဲ့အခါအစဉ်အမြဲတည်သောဗိမာန်တော်၌အစဉ်အမြဲတည်သောဗိမာန်တော်၌ဆိုတာဘယ်ကိုပြောတာလဲတဲ့ပရိသတ်သူဘုံကိုပြောတာတင်တို့ကိုလက်ခံလက်တန့်သောအဆွေ
ရှိစေခြင်းကလက်ခံလက်တန့်သောအဆွေဆိုယုံကြည်သူတွေကကိုယ်နော်ခါရကြိုးစိုးဖို့ဟာမမြဲသောလောကီစည်းစိမ်ကိုသုံးဆောင်ရမယ်ဆိုတော့ပြောနေတယ်ဧဝံဂေလိအတွက်ကိုယ်ဒီယရနာလေးတွေအားလုံးကိုသုံးဖို့နော်ဝေစာရိုက်မယ်နော်ဧဝံဂေလိခရီးထွက်မယ်ဧဝံဂေလိလုပ်တဲ့လူတွေကိုအားပေးမယ်ပံ့ပိုးမယ်နော်ကူညီမယ်လိုအပ်တဲ့ဝတ္ထုပစ္စည်းလေးတွေနော်ဒုတိယလေးတွေကအစဝေစာအပါဝင်အားလုံးတို့ကိုပေးနေမယ်လူအဲ့ဒါတွေကတော့နော်လောကီစည်းစိမ်ကိုအသုံးချထားခဲ့လို့ရှိရဲ့တဲ့ဟိုမှာစောင့်နေတယ်ဆိုတော့နေရာကိုရောက်တဲ့တိုက်အောင်သူလုပ်ခဲ့တဲ့အကြောင်းကိုတမန်တော်ကြီးကပြောတာဖြစ်ပါတယ်တဲ့နော်ပြောတာဖြစ်ကောင်းစွာသောတိုင်းလန်ခြင်းလိုပြီးဆုံးတိုင်အောင်ငါပြေးပြီးယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီးယခုမှစ၍ဓမ္မတရဘူးဒီငါအဖို့တိုထားလျက်ရှိ၏ထိုနေ့ရဲ့၌ဒီလိုပြောပါတယ်နော်ထိုနေ့ရဲ့၌တရားသဖြင့်စီရင်သောသူဒီဟုသောသခင်ဘုရားသည်ထိုတရဘူးကိုငါ၌အပ်ပေးတော်မူမည်ထိုမြတ်မကားဆိုတာဒီနေ့အသက်ရှင်နေတဲ့ယုံကြည်သူတရားသားသမီးများကိုပြောတာဖြစ်ပါတယ်မမေ့ပါနဲ့နော်ထိုမြတ်မကားဟုတ်ကဲ့လားနော်ထိုမြတ်မကားပေါ်ထွန်းတော်မူခြင်းကိုတောင်းတသောသူအပေါင်းတို့၌လည်းအပ်ပေးတော်မူမည်နော်သူကတော့မကြခင်သွားမယ်ဒါပေမဲ့ကြံရင်ခဲ့တဲ့လူတွေဒီလိုပဲငါလိုပဲနော်ပြေးရမယ်လမ်းကိုဆုံးတိုင်အောင်ပြေးပါနော်ပြေးတဲ့ခါကျရင်ယုံကြည်ခြင်းတရားကိုလည်းစောင့်ရှောက်ပါယခုမှစ၍ဓမ္မတရဘူးကငါအတွက်ရှိသလိုငါရင်မကပါဘူးတဲ့ဖျားသားသမီးတိုင်းအခွင့်ထူးရှိတယ်ဆိုတော့ခွင့်ထူးရှိဖို့ကဘယ်အစမှလဲပရမဥဆုံးကြီးတော့နော်ကောင်းသောအကျင့်နဲ့ကျင့်လည်ဖို့လိုပါတယ်ကောင်းသောအကျင့်နဲ့ကျင့်လည်လို့ရှိရင်ဘာဖြစ်လဲကောင်းကြီးမင်္ဂလာနဲ့ဘုရားတက်တည်ထူမှာဖြစ်တယ်ကောင်းကြီးမင်္ဂလာနဲ့ဘုရားတက်တည်ထူခြင်းကိုရသောအခါလောကဗန္ဒာပစ္စည်းယရနာကတိညင်းတရားအတွက်ဘုရားသခင်ဧဝံဂေလိအတွက်ကိုယ့်အတွက်ကိုမဟုတ်ဘဲနဲ့နော်အဲ့ဒီလိုခါရဲကောင်းကင်ဗန္ဒာအဖြစ်အတုံးပြုသောသူတိုင်းဒီမျောလင့်ခြင်းကိုခံယူချက်နဲ့လုံသောသူတိုင်းအတွက်ကဓမ္မတရဖူရှိတယ်တဲ့ငါကိုဖျားပေးတယ်လို့မျိုးတဲ့နော်ပေးတာရှိတယ်တဲ့ဒါကြောင့်မလို့တဲ့ဒီနေ့အရေးကြီးတဲ့အရာလေးတွေကနော်အဖိုးကသတိပေးချင်တာကဲတင်ကြီးရယုံနဲ့မကျေနပ်ပါနဲ့နော်ကဲတင်ကြီးရယုံပဲကျေနပ်တော်သူတွေကဘယ်လိုပဲဏိဂုံးချုပ်ပြီးတော့ထာဝရကာလဖြစ်မလဲဆိုတာကိုတော့ကောရိန္သုဩရစာပရမစာဆောင်ခန်းကြီး3မှာနော်ငယ်7နှစ်ထိုတိုက်မြစ်ပေါ်၌လို့ပြောပါတယ်ထိုတိုက်မြစ်ဆိုတာဘယ်တိုက်မြစ်လဲလို့မေးပြန်ရင်လေနော်အငယ်7မှာရှိတယ်ယေရှုခရစ်ဒီဟုသောခြားလျက်ရှိသောတိုက်မြစ်မှတပါအခြားသောတိုက်မြစ်ကိုအဘယ်သူမျှမချနိုင်ထိုတိုက်မြစ်အပေါ်၌ရွှေငွေကြောက်ကောင်းဟာလေလုယာရွှေငွေကြောက်ကောင်းဆိုတာကောင်းကင်ဗန္ဒာများကိုဆိုလိုတာဖြစ်တယ်နေ့အတူဆန့်ကျင်ပဲဖြစ်သောတန်ဖိုးနည်းတော်လဲတန်ဖိုးရှိပါသေးသောအရာဘာတွေလဲနော်ဆိုရင်တစ်တာမြက်ပင်ကောက်ရိုးများကိုထပ်ဆ၍တိဆောက်တော်သူရှိသမျှဆိုတော့နော်လောကီဗန္ဒာအနေနဲ့တန်ဖိုးရှိတယ်လူကြည့်ရင်အများကြီးတွေ့ရတယ်နော်ကောက်ရိုးဆိုတာလဲတန်ဖိုးနဲ့ပဲကောက်ရိုး
ရောင်းစားတဲ့တထေးတွေလည်းရှိတယ်စီးပွားဖြစ်ပါတယ်တက်သားတော့မပြောနဲ့တော့အများကြီးစီးပွားဖြစ်တယ်ဒါပေမဲ့အဲ့ဒီအရာတွေကနော်မီးလောင်ကျွမ်းနိုင်တဲ့အရာတွေဆိုလိုတာကောင်းကင်ကိုကဘာရဲထွက်သွားပါမသွားတဲ့အရာလို့ဆိုလိုတာဖြစ်ပါတယ်ဒီတော့အရေးကြီးတာကဘာဆက်ရမလဲနော်ဘာတိဆောက်ရမလဲဆိုရင်ရွှေဆိုတာကကြင်ချင်းတရားကိုရယူထာဝရတည်သောမပြောင်းလဲသောအရာဖြစ်တယ်ငွေဆိုတာရွှေကိုဝယ်နိုင်သောယတနာဖြစ်တယ်အဲ့ဒါကဝရိယနဲ့ငွေကိုရှာပြီးတဲ့အခါရွှေကိုဝယ်နော်အဲ့တော့လောကီဘန္တာကိုသုံး၍ကကြင်ချင်းတရားဖြစ်မြောက်အောင်လုပ်ခြင်းကိုဆိုလိုပါတယ်အဲ့ဒါကိုငွေနဲ့ရွှေနဲ့တွဲတယ်ဒါပေမဲ့တာ၍အရေးကြီးတဲ့ယရနာကတော့နော်ရွှေငွေတွေမကပါဘူးနော်ဘာရှိသေးလဲကြောက်ကောင်းကြောက်မြတ်ဆိုတာရှိပြန်သေးတယ်နော်ကြောက်ကောင်းရှိသေးတယ်ရွှေငွေကြောက်ကောင်းဆိုတာတန်ဖိုးကွာတယ်ကြောက်တချို့ကြောက်ဟာဒီနေ့ဗမာပြည်မှာဆိုရင်တော့ကြောက်စိမ့်ရဲ့တန်ဖိုးကတော့တော်တော်ကိုပဲကြီးတာပဲအချို့များလေးတေးသေးလေးနဲ့နော်တိမ်ပေါင်းတောင်းချီတယ်4-5-6-3တန်နဲ့ကြောက်ရှိတယ်တော့အဲ့ဒီအရွယ်လေးပါပဲ4,000တန်လည်းရှိတယ်ရာတန်လည်းရှိတယ်သိန်းရာနဲ့ချီတဲ့ကြောက်အားလုံးကြောက်သိန်းကြီးပဲဘာကွာတာအရေးအသွေးကွာတယ်နော်အရွယ်သွေးကွာတယ်လို့ပဲအာထုတ်မှုနဲ့ဘုရားရှိမှာပေါ့နော်ရထားတဲ့မပြည့်စည်နိုင်သောယရနာတွေကအများကြီးရှိသေးတယ်တဲ့အဲ့ဒါတွေကိုဘုရားသခင်ကပြောလိုတာဖြစ်တယ်ဆိုတော့ကလို့ငါပြေးပြီဘာရမှာလဲဓမ္မတရပူကိုရမယ်ကြံရှိတဲ့လူတွေလည်းဒီအတိုင်းပြေးရမယ်လို့ဆိုတာကိုပြောတာဆိုတာဖြစ်တယ်ဆိုတာကိုတွေ့ရပါတယ်ဒါကြောင့်မလို့ဒီကနေ့ပြန်ကြည့်ပါဦးဆိုအေဖက်အခန်းကြီး2ကိုပြန်ကောက်ပြီးတော့ကြည့်ရအောင်တဲ့နော်အေဖက်ဩရစာအခန်းကြီး2ကျေးဇူးမင်္ဂလာတရားပထမဦးဆုံးကြီးဖတ်ပါမယ်ကျေးဇူးမင်္ဂလာတရားကတော့အငယ်8မှာရှိပါတယ်ယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုယ်အလိုလျောက်ရောက်သည်မဟုတ်ဖျားသခင်တနာတော်မူရာဖြစ်သည်ကိုယ်ကူးသို့ကြောင့်ကယ်တင်တော်မူခြင်းသို့ရောက်သည်မဟုတ်တို့ဖြစ်၍အဘယ်သူမျှဝါကြွားစရာအခွင့်မရှိပါဘူးတဲ့နော်တဲ့အပြစ်ကနေပြီးတော့ခွင့်လွှတ်ခြင်းခံရသောကျေးဇူးမင်္ဂလာအဲ့ဒါကျေးဇူးမင်္ဂလာကြောင့်ခွင့်လွှတ်တာပါမေတ္တာကြောင့်လွှတ်တာပါမေတ္တာကြောင့်လွှတ်ပြီးတဲ့ကာလအပြစ်မရှိသောသူဖြစ်လို့ဘုရားသခင်နဲ့ဆက်ဆံကြဖြစ်လာတဲ့အခါမှာအပြစ်ကြွေးကိုဆက်ပြီးတော့တရားမျှတစွာပြစ်လွတ်ရုံမကဘုရားသခင်တာဖြစ်ရဖို့တော်ဆမှုကိုလည်းပြန်ဖြစ်စေတယ်ဆိုတာကိုရှင်ယောဟန်ခရစ်ဝင်ခန်းကြီး1အငယ်7-73မှာရှိပါတယ်ထိုသူကိုလက်ခံမြသောသူတည်းဟုသောကိုယ်တော်ကိုယုံကြည်သောသူတို့အားဖျားသခင်သားပြသောအခွင့်ပေးတော်မူပြီးတဲ့အခါထိုသားတော်မူကားလူအလိုကြောင့်ဖြစ်တော်မူဘူးတဲ့မေထုံတန်ဝတအပြင်ဖြစ်တော်မူဘူးတဲ့ဖျားသခင်ဖြစ်ပွားစေတဲ့သားတွေတဲ့ကျေးဇူးမင်္ဂလာနဲ့ပေးတဲ့အရာကိုဆိုလိုတာဖြစ်ပါတယ်ဒါပေမဲ့ဘုရားသခင်ရဲ့တမန်ဝဘုရားသခင်နဲ့ဆက်ဆံခြင်းဘုရားသခင်နဲ့မိတ္တဟာယဖွဲ့ရခြင်းနဲ့ထာဝရကာလကောင်းကင်မှာဘုရားသားသမီးအနေနဲ့ရှင်သန်မဲ့လူများအတွက်ကိုဒုတိယအရေးကြီးတဲ့အချက်ကတော့ဘာဖြစ်လို့ဒီလိုကဲတင်ခြင်းကျေးဇူးတရားနဲ့ပြတာဆိုအငယ်30မှာအဘယ်ကြောင့်နည်းဟုမူကားငါတို့သည်ကောင်းသောအကျင့်၌ကျင့်လည်ရမည်အကြောင်းဆိုကောင်းသောအကျင့်၌
ကျင်လေကဲ့ရင်ကဲ့ရင်ဘာဖြစ်တတ်တယ်လဲတဲ့ဘုရားသခင်ကောင်းကြီးမင်္ဂလာနဲ့တက်တည်ထူမှာဖြစ်တယ်ကောင်းကြီးမင်္ဂလာအဖျားပြာနဲ့နော်တက်တည်ထူမှာဖြစ်တယ်ဆိုတဲ့အကြောင်းကိုဒီနေ့တွေ့ရှိရပါတယ်တဲ့ကောင်းသောအကျင့်ကတော့အများကြီးရှိပါတယ်ကျမ်းစာကိုကြည့်ဆင်းရဲသောသူကိုပေးကမ်းခြင်းမှစ၍ပေါ့မိဘမဲ့တွေကိုပေးကမ်းခြင်းမုံဆုံးမတွေကိုကြည့်ရှုခြင်းပြီးတဲ့အခါကျရင်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းအကြောင်းကိုသက်သေခံခြင်းပြီးတဲ့အခါကျရင်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းနဲ့အတူကယ်တင်ခြင်းတရားကိုဝေငှခြင်းကယ်တင်ခြင်းတရားဝေငှသောသူတွေကိုပေးကမ်းစွန့်ကြဲပံ့ပိုးခြင်းမှစ၍ကောင်းသောအကျင့်တွေအားလုံးတို့ကိုလှုပ်ချင်သောဆန္ဒရှိတာနဲ့လုံနိုင်သောခွန်အားကိုလည်းဘုရားသခင်ပေးဖို့ရာဘယ်လိုပြင်ဆင်ထားလဲနော်ထိုကောင်းသောအကျင့်တို့၌ငါတို့သည်ကျင်လေရမည်အကြောင်းဘုရားသခင်သည်ငါတို့ကိုပြင်ဆင်တော်မူနှင့်ပြီကြိုတင်ပြင်ဆင်ထားတာဖြစ်ပါတယ်ယေရှုခရစ်၌ကြိုတင်ပြင်ဆင်ထားတာဖြစ်ပါတယ်တဲ့တနည်းအားဖြင့်ဘုရားသခင်ရဲ့ခွန်အားကိုပါခရစ်တော်အားဖြင့်ဒီကောင်းသောအကျင့်တွေနဲ့ကျင့်လဲရှင်သာတွာလာနိုင်ရဲ့အတွက်ပြင်ဆင်ထားတဲ့အရာကတော့အလွန်နည်းနေတာဖြစ်တယ်ဆိုတဲ့အကြောင်းကိုထောက်ရှု၍နော်စာရန်ကိုပါအောင်နိုင်ခြင်းကိုဆန္ဒနဲ့အတူစ조사အားထုတ်ခြင်းမှာမူတည်ပြီးတော့နော်မူတည်ပြီးမှအောင်မြင်သောသူဖြစ်မယ်အောင်မြင်သောသူဆိုတာရှိပါတယ်နော်အောင်မြင်သောသူကလောကမှာလည်းအောင်နိုင်သလိုလောကုတ်တရားမှာလည်းဆုလတ်နဲ့အောင်မြင်စွာပန်းတိုင်းပန်းဝင်မဲ့လူတွေဖြစ်ဖို့အရေးကြီးတယ်ဆိုတဲ့အကြောင်းကိုဖိလိပ္ပိဩရစာခန်းကြီးနှစ်မှာတို့ဖြစ်၍ငါချစ်သူတို့တဲ့ဓမ္မတော်ကြီးကဒီလိုပြောပါတယ်ဖိလိပ္ပိအသင်းတော်မှာရှိတဲ့ယုံကြည်သူများငါမျက်မှောက်၌နားထောင်သည်သာမကငါမျက်မှောက်၌မှမင်းတို့နားထောင်ခဲ့တယ်တဲ့မျက်ွယ်၌လည်းတဲ့နားထောင်ကြသည်နှင့်အညီတဲ့ငါမရှိရင်လည်းမင်းတို့ကောင်းသောအကျင့်နဲ့ကျင့်လဲနေတယ်ငါရှိတော့ငါရှေ့မှာမဟုတ်လို့တယ်မကငါမရှိရင်လည်းမျောလင့်ခြင်းနဲ့နော်ဘာမျောလင့်တာလဲဆိုနော်ခရစ်တော်ဒီထုံနေ့ရဲ့ကောင်းငယ်မှာတွေ့ရမယ်နေ့ရဲ့ဆုလတ်ကိုခံယူရမယ်နေ့ရဲ့ကိုမျောလင့်သောသူတိုင်းမှာနော်ဓမ္မတရဘူးရှိတယ်ဆိုတဲ့အကြောင်းကိုပြောထားတဲ့အတိုင်းပဲအခုဒီမှာလဲနော်ပြောတဲ့အတိုင်းဟုတ်လားမျက်ွယ်၌လေအစင်နားထောင်ကြသည်နှင့်အညီကြောက်ရွံ့တုန်လှုပ်သောစိတ်နှင့်ကိုကဲတင်ခြင်းငါကိုယ်တိုင်စ조사အားထုတ်ကြလော့ဆိုတော့သူကသတိပြန်ပေးတယ်နော်အဲ့တော့တဲ့နော်စာရန်နိုင်သွားမှာကိုတဲ့ကြောက်ပါတဲ့မနိုင်ရလေအောင်တဲ့နော်ကောင်းသောအခြင်းနဲ့ကျင်လည်အားထုတ်ပါတဲ့အကြောင်းမူကားငယ်73အကြောင်းမူကားသင်တို့သည်အလိုရှိစေခြင်းက၎င်းအကျင့်ကျင့်စေခြင်းက၎င်းသင်တို့အထဲ၌စေနာသောအဖြစ်အောင်ကြရင်နော်သင်တို့အထဲကနော်အပြင်ကမဟုတ်ဘူးနော်အထဲရပေးတဲ့အင်အားဟာလားအကြောင်းမူကားသင်တို့အထဲ၌ဒီလိုပြောပါတယ်နော်သင်တို့အထဲ၌စေတနာတော်အပြင်ပြုပြင်တော်မူသောသူကဖယားသခင်ပေသည်အော်ကြကြည့်တော့ဆိုတော့ကလို့ဒီကနေ့စဉ်းစားကြည့်ပါမင်္ဂလာတရားဆုလတ်များနဲ့ပြင်ဆင်ထားတာကပါသဘောပေါက်နားလည်ဖို့ရတိတ်အရေးကြီးတာပဲဒီကနေ့လေမတိကြဘူးကဲတင်ချင်းလေးရတော်တော်ကိုဝန်တာကြကောင်းပါတယ်ဒါပေမဲ့ဘာမှပါမတော့ဘူးမိမလွတ်တကယ်တော့အသက်တော်ချမ်းသာရတယ်တဲ့နော်ကောက်ရိုးတို့မြက်တို့တသားတို့နဲ့အသက်ရှင်ခဲ့ရင်ဆိုတာ
loka pisine ve tinting biro ayung dima ve chine yino no loki banda ve phime ero tanji boyo ma pyasi ve ne to kho ma kho nain de khongin banda ga ro ba ri le so shwe ngwe chok kaung shwe ngwe chok kaung ko ya do tu ma ro sulat ka shi pi da phit de so de a chaung ko thau shu chin a phit no thau shu chin a phit pi yi chin mashi bu no kaung do chin ne chin le ya do a khwe ye a chou ga chi de kaung do chin ne chin la ke rin chin tku le be ya da ba ma tu so mo thu de ke rin chin ga chi su mingala pi ro ma thassa ne phaya saka na thong mu lo chou sa a thuk de akha ma kaung chi mingala da ma ne tu mya de ta ma da li su mingala a o sia chin noအဲ့ဒီစုထဲမှာတော့ဒီနေ့ပြောပြတဲ့အတိုင်းဓမ္မတရဖူကိုမျောလင်းတော့သူအလုံးကိုပေးမှာဖြစ်တယ်လို့နော်အသက်တရဖူကိုလည်းလောကမှာအသက်ရှင်တဲ့အချိန်တုန်းကအဘယ်ကဲ့သို့အသက်ရှင်တယ်လဲလောကီကိုပဲတတ်မဲ့ခြင်းနဲ့လောကီစည်းစိမ်ဥစ္စာနဲ့ပဲယဉ်မှုပြီးတော့နော်ကဲတင်ချင်းလေးနဲ့ပဲတည်မဲ့လူနော်အိပ်ပျော်မဲ့ခရစ်တော်၌အိပ်ပျော်မဲ့လူဆိုရင်တော့ဟိုကြရင်တော့စုပါစုမှရှိမှာမဟုတ်ဘူးသို့တော့ထာဝရကာလနော်ဘုရားသခင်သားသမီးအနေနဲ့တော့မိတ္တဟာယဘုရားသခင်နဲ့အတူအစဉ်အမြဲနေရမှာဖြစ်တယ်ဒါကအနှိမ့်ဆုံးပဲဒါပေမဲ့ဒါရမကကောင်းကြီးမင်္ဂလာနဲ့ဆိုရင်တော့လောကမှာစိတ်စိမ်ချမ်းသာကဲတင်ခြင်းလည်းရတယ်လောကမှာလည်းဘုရားသခင်ချီးမြှောက်ခြင်းရှိတယ်သို့တော့ကောင်းကင်ဘုံကိုမပါဘူးကောင်းကင်ဘုံကိုပါဖို့ကတော့နော်ပြေးရမယ်လမ်းကိုဆုံးတိုင်အောင်ပြေးဖို့ယုံကြည်ခြင်းကိုလည်းတည်ကြည်စွာထိန်းကျောင်းဖို့ဧဝံဂေလိတရားနဲ့ကောင်းသောအကျင့်၌လည်းကျင့်လေခြင်းအဖြစ်အသက်ရှင်ဖို့ဘုရားသခင်ကအလိုရှိပါတယ်စကားနာထောင်၍လောကနဲ့ပတ်သက်သောကောင်းကြီးထိုက်သောသူကိုကောင်းကြီးမင်္ဂလာနဲ့၎င်းတက်တည်ထူမှာကောင်းကြီးမင်္ဂလာတဲ့ကြော်လွန်၍ဆုမင်္ဂလာကိုနောက်ဆုံးဘုရားသခင်အိမ်တော်မှာတွေ့တဲ့အခါကျရင်အားလုံးရဲ့နာမည်စည်းရင်းကရှိနေပြီအဲ့ဒီခါကျရင်တော့ဆုလတ်ကိုဘုရားသခင်ကထိုက်တန်တဲ့အတိုင်းအားလုံးကိုချီးမြှောက်မယ်နေ့ရှိပါသေးတယ်တဲ့အဲ့ဒီနေ့မှာတော့ဓမ္မတရဖူပြီးတဲ့အခါကြတော့ကလေးနော်အသက်တရဖူမှစ၍အမျိုးမျိုးသောတရဖူများတို့ကိုချီးမြှင့်ခြင်းခံရမယ်ဆိုတဲ့အရာသည်ဒီနေ့ခွန်အားဖြစ်၍ခရင်သောကာလကြီးမှာဘုရားသခင်ရဲ့အလိုတော်ကိုနာခံလိုက်လျှောက်သိခံခြင်းနဲ့အထုတ်ဖို့ရယနေ့ဘုရားသခင်နှုတ်ကပတ်တော်ကိုဝင်ငှပါတယ်အားလုံးဘုရားသခင်ကောင်းချီးပေးပါစေဆုတောင်းဆက်ကကြပါစို့အဘဘုရားသခင်ကိုတော်ဒီမင်္ဂလာသုံးဖြာသဘောတော်အတိုင်းစီစဉ်ထားတာကဲတင်ခြင်းကိုကျေးဇူးမင်္ဂလာအဖြစ်ရတော်သူများရှိသလိုကဲတင်ခြင်းရပြီးမှကောင်းသောအကျင့်နဲ့ကျင့်လေတဲ့အခါလောကမှာပဲကိုတော်ချီးမြှောက်ခြင်းကိုခံစားနိုင်သောရလတ်ကောင်းကြီးမင်္ဂလာရှိပါတယ်ထိုကောင်းကြီးမင်္ဂလာအဖြစ်လေကိုတော်ဘုံတက်တဲ့ကိုတော်ရဲ့နှုတ်ကပတ်တော်ရဲ့ကောင်းမြတ်ခြင်းတက်တဲ့မြင်ခြင်းအဖြစ်များစွာသောသူတွေလည်းကိုတော်ဘက်ကိုသွေးဆောင်ခြင်းစိတ်ပါစရာဖြစ်ခြင်းအလင်းဆောင်သောမင်္ဂလာအဖျားဖျားရှိသလိုတာလွင်နဲ့ဆိုင်နဲ့နဲ့တော့အရာမှာတော့အဘလူ၌ဖြစ်တတ်သောစုံစမ်းခြင်းကိုကိုတော်ဘုရားသခင်သည်သွေးဆောင်ဖို့ရာစာရန်လက်ကိုခွင့်ပေးသောအခါတိခံ၍ကိုတော်ကိုချစ်၍နာခံတော်သူတွေထွမြော်လမ်းကိုကိုတော်ပြင်ဆင်၍ကယ်တင်ခြင်းရတဲ့အချိန်ကြရင်တော့ကိုတော်ဘုရားသခင်တာရုခေါ်ခြင်းနဲ့သစ္စာရှိငယ်သားကောင်းအဖြစ်ဆုလတ်ကိုကိုတော်ဘုရားချီးမြှင့်တဲ့နေရာမှာတော့
အောစရာကောင်းတဲ့ဓမ္မတရဘူးအသက်တရဘူးမညှိုးနွမ်းတတ်သောပန်းဥရဲ့တရဘူးမှစ၍တရဘူးအဖျားပြားတို့ဖြင့်ကိုတော်ဘုရားစောင့်မျှော်လျက်ပြင်ဆင်လျက်ရှိသည်ကိုဒီနေ့ကျွန်တော်တို့သည်အနည်းငယ်နားလည်ရသောကြောင့်ကိုတော်ထူသောတက်တဲ့ပုံမှန်မူတည်၍ကိုရဲသဘောတော်ကိုကိုတော်ကိုနီးကဂျင်းနီကျောင်းဝင်စွာမိတ္တဟာယဖြစ်လာတဲ့အခါကျရင်တော့အဘဘုရားသခင်အ ਨੇ ဆုံးတော့ပရိသီတုဘုံဝင်စားရတဲ့အချိန်မှာကြိုးစုံမဲ့မိတ်ဆွေတွေများစွာကိုတွေ့မြင်ရမယ်ဝမ်းမြောက်ခြင်းအောစရာကောင်းတဲ့ရလတ်နဲ့ဆွတ်လက်ကြီးရလဲရှိပါတယ်ဆိုတဲ့အကြောင်းကိုယနေ့ဆင်ခြင်၍လောကစည်းစိမ်ကိုသုံးဆောင်ခြင်းအဖြစ်များစွာသောသူတွေကယ်တင်ခြင်းရဖို့အကြောင်းကိုတော်ဘုရားအလိုရှိတဲ့အရာကိုအာယုံဆွဲ၍လိုက်ဆောင်နိုင်ပါမယ့်အကြောင်းယနေ့နားဆင်လျက်ရှိသောဓမ္မမိတ်ဆွေများယုံကြည်သူများဘာသာသမီအားလုံးပေါ်တွင်ကိုတော်ဘုရားကောင်းချီးပေး၍ခွန်အားနဲ့သွေးဆောင်တော်မူ၍အောင်မြင်ရသောသူများဆုလက်ကိုဆုခုနိုင်သောသူတိုင်းဖြစ်ရပါမယ်အကြောင်းနာမတော်မြည်ပြုလျက်ယိုသေးလေးမစွာချီးမွမ်း၍ဆုတောင်းချက်ကပ်ပါတဲ့အဖဘုရားသခင်အာမင်အဖဘုရားသခင်မြတ်တာတော်တ၎င်းသားတော်ယေရှုခရစ်တော်၏အေမာနွေလမင်္ဂလာတက်တဲ့အဖျားပြားအပြင်အတည်ပြုခြင်းမင်္ဂလာတို့သည်၎င်းတန်ရှင်သောဝင်တော်ဘုရားသခင်လမ်းပြပို့ဆောင်သွန်သင်ဆုံးမခြင်းနဲ့ရွှင်လန်းဝမ်းမြောက်ခြင်းမင်္ဂလာအဖျားပြားတို့သည်ယနေ့ဒီအစီအစဉ်မှာနားထောင်၍ခွန်အားယူအာယုံပြုလျက်ရှိသောတာသမီအားလုံးအပေါ်တွင်ဓမ္မမိတ်ဆွေအားလုံးပေါ်တွင်ယခုချိန်မှစ၍ကာလစဉ်တက်ရောက်တည်ရှိတည်နေပါစေသောအာမင်